လေးမြို့ပေါ်မှာဒီစကိုလန်လမ်းရှိစစ်စီဂိတ်ကိုနတ်နတ်တီးထူတာတို့ဒီတောမရွာတန်ငွေပိုင်လိုင်းဆောင်တဲ့စက္ကစလောက်ခံနေရောပြီးတော့လက်ပံစမာမာမိုင်းဆွဲတိုက်ခိုက်တဲ့မီရှင်နေရောကျွန်တော်ဆရာရဲ့အဖွဲ့နေပေါ့ကျွန်တော်ပူအောင်လောက်ဆောင်နေတာဒါအောင်မြင်တယ်မကွေးတိုင်းတွင်းရှိ local PDF အဖွဲ့တစ်ခုဖြစ်တဲ့တောင်းညီနောင် PDF အဖွဲ့ကဒုတိယခေါင်းဆောင်ဘိုး PK ပြောပြသွားတာပါဆရာနာသိမ်းပြီးနောက်မြမပြည်သူတွေဟာအာနာရှင်ကိုနှီးမျိုးစုံနဲ့ဆန့်ကျင်ခဲ့ကြပြီးနိုင်ငံအနှံ့ပြားမှာဒေသခံကာကွယ်ရေးတပ်ဖွဲ့တွေဖွဲ့စည်းကလက်နက်ကင်တော်လန်လာခဲ့ကြပါတယ်ဘူပီကေတို့အဖွဲ့ဟာလည်းအဲ့ဒီအထက်ကတဖွဲ့ဖြစ်ပါတယ်ဒါပေမဲ့ဘူပီကေကတော့အရသာပြည်သူတယောက်ကနေတော်လန်ရေးခေါင်းဆောင်ဖြစ်လာတာမဟုတ်ပါဘူးသူကအာနာမသိန်းခင်ကရဲတပ်ဖွဲ့ဝင်တယောက်ဖြစ်ပါတယ်အမရဲစာဝင်တဲ့ယူရချက်ကတော့ဒီခိုးစိုးတူနိုင်ဖန်ဆီးပြီးတော့ပြည်သူတွေကိုကာကွယ်ပေးခြင်းနဲ့စိတ်နဲ့ပဲဝင်လာခဲ့တာပါပဲသူဟာရဲတပ်ဖွဲ့ဝင်ဖြစ်6နှစ်ကျော်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးရခိုင်ပြည်နယ်နဲ့မန္တလေးမြို့တို့မှာတာဝန်ထမ်းဆောင်ဘူးသူဖြစ်ပါတယ်သူဟာရဲယူနီဖောင်းအပြည့်အစုံကိုလည်းဂုဏ်ယူစွာနဲ့အမြဲဝတ်ဆင်လင့်ရှိခဲ့တယ်လို့ရဲလုပ်ငန်းတာဝန်တွေကိုလည်းစူးစမ်းလုပ်ဆောင်ခဲ့တဲ့ရဲတအူဖြစ်တယ်လို့သူနဲ့နှီးဆက်သူတွေကမှတ်ချက်ပြုပါတယ်အနာသိမ့်ပြီးနောက်မှာတော့ငြင်းညံ့စွာဆန္ဒပြတဲ့ပြည်သူတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအကြမ်းဖက်ပစ်ခတ်ဖြိုခွင်းတာကြောင့်ပြစ်မဲ့ပြည်သူများစွာတန်ရန်ရသေဆုံးခဲ့ရပါတယ်ဒီလိုအကြမ်းဖက်ဖြိုခွင်းမှုတွေကိုရဲတပ်ဖွဲ့ဝင်တွေကအရှိဆုံးကလှုပ်ဆောင်ရတာဖြစ်ပြီးအဲ့ဒါတွေကိုမြင်တွေ့ပြီးနောက်မှာတော့ဘူပီကေဟာအမိတ်အာဏာဖီဆိုင်ရေးလှုပ်ရှားမှုစီဒီအန်လှုပ်ဖို့ဆုံးဖြတ်လိုက်ပါတယ်တောင်းတထမ်းဆောင်ရနေတည်လာပါတော့ဒီအာနာသိစစ်ကောင်စီကနေပြီးတော့ဒီငင်းညမ်းသွားဆန္ဒပြနေပြည်သူတွေလက်နက်အားကိုပြီးတော့မှနိုင်ကျင့်တယ်ဖမ်းဆီးတယ်ပြစ်ခတ်တာတွေလုပ်တယ်ဒီလက်နက်အားကိုပြီးတော့အဲ့ဒါတွေကိုကျွန်တော်ကမြင်တွေ့နေရတာတွေမကြိုက်ဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ကိုလည်းတရားဥပဒေနဲ့မညီတဲ့အရာတွေဖမ်းခိုင်းတာတွေရှိတယ်အဲ့ဒါတွေအဲ့တော့ကျွန်တော်ကဒီကျွန်တော်ရဲတဲ့ဝင်ခဲ့တဲ့ယူရချက်နဲ့မကိုက်ညီဘူးအဲ့ဒါကြောင့်မကျွန်တော်၃နာရီမှာ CDM ကျွန်တော်ပြုလုပ်ခဲ့တာဖြစ်ပါတယ် CDM လှုပ်ရှားမှုမှာပါဝင်ခဲ့တာကြောင့်စစ်ကောင်စီရဲ့လိုက်လံဖမ်းဆီးမှုကိုခံခဲ့ရပြီးနောက်မှာတော့လက်နက်ကင်ပြီးစစ်ကောင်စီကိုတော်လှန်ဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုပါတယ်စီဒီအန်လုပ်ပြီးတော့ကျွန်တော်အိမ်ပြန်တော့ဗျာစီဒီအန်လုပ်ပြီးအိမ်ပြန်တာတက်တော့တက်တာပဲဆိုပြီးတော့နေလိုက်နေလိုက်တော့20ရက်20ကျော်လောက်ကျတော့အိမ်လာဖမ်းပါလေရောမနေ့9နာရီ4နာရီလောက်ကလေးလာဖမ်းတာထင်ပါတယ်သူတို့တွေလာဖမ်းတော့ဖြည့်ရှင်တော့ကံလဲကောင်းရှင်တော့သူကအိမ်မှားပြီးတော့သူကရှားနေတာကြားနေတယ်ကျွန်တော်အိမ်ရောက်လာတော့6နာရီကျော်နေတယ်အဲ့ကြမှာရဲတွေရောစစ်သားတွေရောအေးဝိုင်းထားပြီဆိုမှကျွန်တော်ပြေးဖို့ကမရှိတော့တော်တော်လေးဝိုင်းထားပြီအဲ့ဒါကိုကျွန်တော်လည်းအိမ်ထဲမှာပဲပတ်ပုံးတာအဲ့ဒါနဲ့ကျွန်တော်ကိုရှာတယ်အိမ်ထဲလည်းဝင်ရှာတယ်အဲ့ဒါကိုမတွေ့တော့မတွေ့တော့သူတို့လည်းပြန်ထွက်တော့ကျွန်တော်လည်းအထုပ်ဖို့ပိုက်ပြီးတော့လစ်တော့တာပဲမြို့ပေါ့မြို့ရောပြန်ပြေးပြီးတော့ဒီဟာဒီတော်လိုင်းကြီးလုတ်တဲ့အဖွဲ့အစည်းနဲ့ဒါတွိုင်းလိုင်းနဲ့ချိန်မိကြပါဗျာချိန်ပြီးတော့အဲ့ဒါနဲ့ကျွန်တော်ကအရင်ကဒါရိုက်တာလေးလှုပ်ထားတယ်ဆိုတော့သူတို့ချပြတယ်ချပြတော့အဲကျွန်တော်အမှထောက်လန်းကြီးလှုပ်တာပေါ့နော်ထောက်လန်းကြီးတောင်ငန်းနေနဲ့ကျွန်တော်လှုပ်ခဲ့တယ်အမှလှုပ်ရင်းနဲ့မှဒီမြို့ပေါ်မှာလည်းမလုံးကျုံမြန်ဘူးအဟိုဧသင်းစစ်တာတို့လိုက်ဖမ်းနေပြီဆိုတော့အကျွန်တော်တခါတော်ရဲကိုတခါထက်ချိတ်အသင်တန်းပြပေးပါဆိုတော့ကျွန်တော်သင်တန်းပြလိုက်သွားတော်ရဲအခုတော့ဒီဘက်အခြေဆိုင်တစ်ခုမှာပေါ့ဒီမကွေးဘက်မှာခြေဆိုင်ပြီးတော့ဒေါင်းညီနောင်ဖွဲ့ဆိုပြီးတော့ဒါထက်ပြီးတော့ထောင်ထားတာပေါ့နော်အင်အားရောစနေတကြဖွဲ့စည်းလေးကိုကြည့်ကြည့်လေးလေးလေးဖြစ်အောင်လို့ဆိုပြီးဒါဖွဲ့စည်းပြီးတော့အခုကောင်ထယ်ပေါ်ပြီးတော့ဒါကျွန်တော်လုပ်ငန်းတွေလှုပ်ဆောင်နေပါပြီ။ဂျောင်းညီနောင်ဖွဲ့စကန်ချရာဒေသမှာတော့သူတို့ကနေမျိုးကိုစုမှုထားပြီးစနပြပြည်သူတွေကိုလိုက်လံဆောက်ရှောက်အကာအကွယ်ပေးတာတွေပညာရေးဖွဲ့စည်းအချို့နဲ့ပူးပေါင်းပြီးစာသင်ကျောင်းတွေကိုလုံခြုံရေးယူပေးနေတာတွေကိုလည်းလှုပ်ဆောင်နေပါတယ်။ဒါပေမဲ့သူတို့အဖွဲ့မှာလက်နက်အင်အားနည်းပါးတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေသူတို့တောက်တိုင်တွေကိုတိုက်ခိုက်မှုပြုလုပ်တဲ့အခါအခက်ခဲတွေ့ကြုံရတယ်လို့ပြောပါတယ်။မရှင်အတွင်းအခက်ခဲတွေကတော့များပါတယ်။ဒီလက်နက်ခဲရမပြည့်စုံတာတွေပေါ့နော်ကျွန်တော်တို့မှာလည်းဒီကိုတိုင်ထုတ်လုပ်ထားတဲ့ဒီ556တတော်တို့တနက်တီပဲများများတုံးရတာဆိုတော့လက်နက်ချင်းမများရတော့ဖြစ်တာပေါ့။အဲ့တော့ဒီတတော်တို့လက်လုံးတနက်တီပဲဒီအဖွဲ့သားတွေအားလုံးဒီပါကင်နိုင်မှုတွေကျွန်တော်တို့လှုပ်ဆောင်နေကြတာပါပဲ။ဆက်ပြီးတော့လေထုတ်နေကြတာပါပဲအဓိကတော့မောင်းမြန်အော်တိုတနက်တွေများများဝယ်နိုင်ရင်တော့ဒီထက်ပိုပြီးမရှင်တွေများများလည်းလုပ်လို့ရမယ်ပြီးတော့ကြီးအားလည်းအခုက1,000-5,000ဝင်းကျင်လောက်ပေးဝယ်နေရဆိုတော့တခါလေကြာရင်မစားရမတော်ရနဲ့ဒီပတ်စံလေးစုပြီးဝယ်နေရတာပေါ့ရိတ်ခါကတော့
ဒီခါတော့ဒီရင်ကလူထားတဲ့၆ငချမ်းလေးတွေရှိတယ်အဲ့ဒါလေးတွေစူးစောင်းထားတာပေါ့ဘလို့ရရင်ခက်ခဲတော့မရှိပါဘူး။နောက်ကြရင်တော့ပြီးဘူး။ခက်ခဲတော့အဓိကတော့လက်နက်ပဲ။လက်နက်ခင်းရလည်းမပြည့်စုံဘူး။အဲ့တော့နောက်ပြန်ဆုပ်ခဲစာတွေရှိတယ်။အဲ့လိုသူတို့အဖွဲ့ဟာ 5.56 G ကိုအသုံးပြုရတဲ့တတောင်ထိုးလက်နက်ငယ်တွေကိုပဲကိုယ်တိုင်ထုတ်လုပ်အသုံးပြုနေကြရတာပါ။ဒါပေမဲ့သူတို့အဖွဲ့ဟာတော်လည်းရေးပန်းနိုင်အတွက်ရရနီးနဲ့ကြိုးစားနေတဲ့သူတွေဖြစ်တယ်လို့သူကအခုလို့ပြောပါတယ်။နေရာတွေတော်လည်းရေးဖို့ရတော့တကယ်လည်းတော်ပါတယ်။ဒီပေးတဲ့တောင်းကိုလည်းအခြေပေါ်သာထားဆောင်ကြရတယ်။ထုတ်လို့ရပိုင်းကလည်းထုတ်လို့ရပိုင်းဒီလက်နက်တွေကြိုးစားပြီးထုတ်ပြီးတယ်။ဒီတိုက်ခိုက်ရေးပိုင်းကလည်းတိုက်ခိုက်ရေးပိုင်းပေါ့နော်။အမြဲတမ်းလေ့ကျင့်နေတယ်။လေ့ကျင့်ရမှာဆိုလည်းအားလုံးကကြိုးစားကြတယ်။ပန်းနိုင်တခုတွေအတွက်ကိုပဲကြိုးစားအားစိုက်ကြတာပေါ့နော်။တော်လည်းရေးအောင်မြင်မှုအတွက်ကိုသူတို့အသက်ပေးဖို့တောင်မှမလေးကြပါဘူး။သူတို့ကစစ်ကောင်စီတပ်ဖွဲ့နဲ့တောက်တိုင်တွေကိုဖြိုခွင်းနဲ့လှုပ်ရှားမှုတွေကိုရွာထဲမှာတွေမကပဲမြို့ပေါ်တွေမှာလည်းပြုလုပ်ခဲ့ပါတယ်။စစ်ကောင်စီကိုဘလို့ပုံစံတိုက်ခိုက်ခဲ့တယ်ဆိုတာနဲ့ပတ်သက်ပြီးသူကအခုလိုပြောပြပါတယ်။အလေးမြို့ပေါ်မှာဒီစကိုလန်လမ်းရှိစစ်စီဂိတ်ကိုနက်နက်သီးထူရာတို့ဒီတောမရွာကတန်းခွေပိုင်လိုင်းဆောင်တဲ့စက္ကစလောက်ခံနေရောပြီးတော့လက်ပံစမာမာမိုင်းဆွေတိုက်ခိုက်တဲ့မီရှင်တွေရောကျွန်တော်ဆရာရဲ့အဖွဲ့နဲ့ပေါ့ကျွန်တော်ပူအောင်လောက်ဆောင်နေတာဒါအောင်မြင်တယ်အခုလဲစကန်းနဲ့နေတဝိုက်နေဒီမှာကျွန်တော်တို့အဖွဲ့တွေကမဟာမိတ်တွေနဲ့ပူရောပြီးတော့တိုက်ပွဲပေါ်ဆောင်ထားတာရှိတယ်ဒီကျွန်တော်တို့စကန်းဒီနေရာလုံခြုံရေးအရာဒါကျွန်တော်တို့ပြောပြလို့မရတယ်မရှိနေမှုလို့ကျွန်တော်တို့မပြောရပါလက်ရှိမှာတူတော်လိုင်းရင်လုပ်နေတဲ့တပ်ဖွဲ့ဟာကုထုကိုထဆနစ်နဲ့ဤစရာတွေကိုအကူအညီတောင်းပြီးလှုပ်ဆောင်နေရတဲ့အတွက်တပ်ဖွဲ့ရည်တည်မှုအတွက်လဲစူးစမ်းရုံးကန်နေရတယ်လို့ပြောပါတယ်ဖွဲ့တိုင်းကတော့လူအပ်ချက်တွေများပါရှိပါတယ်။ဒါပေမဲ့လည်းလူအပ်တာတွေကိုထိုင်ပြီးတော့ညှိမနေဘူးကျွန်တော်တို့တွေ။ Firefighter ဒီ G1000တိုးတနက်တွေကျွန်တော်တို့တွေတူမီတွေကိုဖွဲ့တဲ့ကကျွမ်းကျင်သူတွေကတောင်းယူပြီးတော့ရဲဘော်အားလုံးလက်နက်ကင်ဆောင်နိုင်အောင်လို့ဒါထုတ်ပေးတယ်ပေါ့နော်။ပစ္စည်းလူအပ်ချက်ကတော့ရှိပါတယ်။အဲနောက်ပြီးတော့ကျွန်တော်တို့ဒီအဓိကမိုင်းကိုအဓိကထားပြီးတော့အသုံးတာ။မိုင်းအတွက်ဆက်ဆက်ပစ္စည်းတွေကလည်းစမိုတင်မိုင်းအားနည်းတဲ့အတွက်ခက်ခဲတော့ရှိပါတယ်။စမိုတင်ကြီးကြီးမားမားလည်းမရှိဘူးကျွန်တော်တို့မှာအဲ့တော့ဖွဲ့သားတွေနဲ့နှိစက်ရာတွေကိုပဲအကူအညီတောင်းပြီးတော့ကျွန်တော်လုပ်ဆောင်နေကြပါတယ်။ခုချိန်မှာပြည်သူတဦးချင်းစီရဲ့အထောက်ပံ့ကိုမှီခိုနေရတာကြောင့် NUG ဆိုရအနေနဲ့ PDF တပ်ဖွဲ့တွေကိုဒီထက်ပိုထောက်ပံ့ပေးဖို့လိုအပ်တယ်လို့သူကဆိုပါတယ်။ NUG ဆိုရအနေနဲ့ PDF တွေကိုကံပိုးနိုင်မှုကတော့တနိုင်ငံလုံးအနေနဲ့တော့အားရပါတယ်။ကျွန်တော်တို့လူဒီကိုတူကိုရားနဲ့ထောင်ထားတဲ့အဖွဲ့လေးတွေကတော့ဒီ NUG ရဲ့ထောက်ပံ့မှုကိုခုချိန်ထိတော့မရရှိသေးပါဘူး။ NUG အနေနဲ့ကျွန်တော်တို့လူ local PDF တွေကိုပို့ပြီးတော့ထောက်ပံ့ပေးစီချင်ပါတယ်။ဆန္ဒပြပြည်သူတွေကြွေးကြော်ခဲ့တဲ့ပြည်သူရဲဆိုတဲ့ဇာတ်အတိုင်းသူ့ကိုယ်သူပြည်သူရဲကောင်းတယောက်ဖြစ်ခံယူထားတဲ့ရဲတပ်သားဟောင်း PK ဟာပြည်သူတွေမျှော်လင့်နေတဲ့အတိုင်းသူဟာပြည်သူရဲကောင်းတယောက်ဖြစ်ကြောင်းစစ်ကောင်စီကိုလက်နက်ကင်တိုက်ပြီးတတ်သိပြနေပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ကခင်ဗျားတို့ပြည်သူတွေအော်ခဲ့တဲ့ပြည်သူရဲဆိုတဲ့ကပြည်သူရဲပါပဲရဲတော့ဘောအောင်ရမယ်